မင်္ဂလာပါရှင်ယနေ့ကျမတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့နေ့စဉ်နဲ့အမျှရှင်သန်ရာကျမတို့ပါဝင်ခြင်းမှာကျမတို့မတည်သောဒါမှမဟုတ်တတိမထားမိလိုက်တဲ့နမိတ်အကြောင်းများကိုဝေမျှပေးခြင်းပါတယ်ရှင်မြမဆူရစကားမှာနမိတ်တပောင်ဆိုတာမပယ်ကောင်းဆိုတဲ့စကားပုံလည်းရှိခဲ့ပါတယ်ဒါကြောင့်မို့လို့လူတွေအသိနယ်ပါသောနမိတ်အကြောင်းများကိုဝေမျှပေးလိုက်ခြင်းဖြင့်အကျိုးရှိကြလိမ့်မယ်လို့ညွှန်လင်းမိပါတယ်ရှင်။အိမ်ထဲဗဒုံးဝင်မှုကိုတွေးရှိခဲ့ပါကဧည့်သည်လာအံ့။အလံတင်နေဒီကိုတွေးရှိခဲ့ပါကရီမန်းချက်အောင်မြင်အံ့။တင်လိုက်သည့်အလံပြန်လျှော့ကြပါကဘေးတွေ့အံ့။ခွေးလက်ဆောင်ရရင်ဓမ္မမဟုတ်မိမိအိမ်တွင်ခွေးလာနေလျင်မိတ်ဆွေကောင်ရာအံ့။ခွေးမဲဆိုလျှင်ဥစ္စာပေးမည်မိတ်ဆွေရအံ့ခွေးဝါဆိုလျှင်ပျော်ရွှင်စေမည်မိတ်ဆွေရအံ့ခွေးဖြူဆိုလျှင်ချစ်ခင်ပွဲမိတ်ဆွေရအံ့ခရီးသွားစဉ်နွားနှစ်တူမှုအလုပ်ကိစ္စအဆင်ပြေအံ့မိမိအိမ်တွင်ကြောင်မဲလက်နေလျှင်မိတ်ဆွေကတစ္ဆာဖောက်အံ့ကြောင်ဖြူလာနေလျှင်မကောင်းကြောင်ဝါလက်နေလျှင်ကန့်ဆိုးပြီးမှကန့်ကောင်းလာအံ့မိမိအိမ်တဲ့လက်ပြဝယ်နဲ့တည်င်းထူးတည်င်းကောင်းများကြားရအံ့မောင်းထုံးမိလျင်နမိတ်ပြက်အံ့တက်လျင်ကန်ဆိုးအံ့နားရလျင်တစုံတယောက်ကတဲ့အကြောင်းပြောနေအံ့ဘယ်ဘက်နားရလျင်အကောင်းပြောချင်းခံရအံ့ညာဘက်နားရလျင်အဆိုးပြောချင်းခံရအံ့မြည်သူပြောနေကြောင်းမှန်အောင်မှန်းနိုင်လျင်အရာပြောက်သည်မြည်သည့်နေရာတွင်မွေတွဲတွဲကံကောင်းအံ့တက်မိလျင်ထိုနမိတ်ပြက်အံ့ရှေ့၌ကဲ့လန့်ဖြတ်သွားလျင်တင်လက်တလောလုံးမည်ကိစ္စများအမှားဖြစ်အံ့ကြန့်ကြာအံ့ပင်းကူအိမ်တွင်တဲ့အမည်တလုံးလုံးပေါ်နေလျင်အလုတ်အကိုက်အစင်ပြေအံ့ကလေးမွေသည့်နေတတန်ထွက်ပေါ်လာလျင်ထိုကလေးအောင်မြင်သူဖြစ်အံ့မင်္ဂလာဆောင်သည့်နေ့တသက်ထွက်ပေါ်လာလျင်ထိုအိမ်ထောင်ရေးတာယာအံတသက်နှစ်ထပ်ထွက်ပေါ်လာလျင်အလွန်ကံကောင်းသည်ယခုကျမဝေမျှပေးလိုက်တဲ့နမိတ်ကြောင့်များကိုကြာသည်နားဆင်ချခြင်းဖြင့်ကျေနပ်ကြလိမ့်မယ်လို့မျှော်လင့်မိပါတယ်ရှင်ခုနှစ်ရက်သားသမီးများအားလုံးကျန်းမာချမ်းသာကြပါစေ။